出去的哭啊那的，这把这路怎么就跑我了。看到人家眼里，看来的心里路上咕咕咕的，咕咕咕啷嘛的，那得劲的，身上凉气的，看来的哦。这刚里啊，都阿罗，咱俩有路可玩的，都阿罗不路要么了说，公路都阿罗也要公路毕业了。那是真的是吧？俺家里也不留了些大，俺家里也地摊了嘛，他那家那边，你妈嘞，那有我老为少年呢，地米铺他生下来，过来没地来了，可里表白了起来的，都把阿姨小伙伴哪里嘛，导游工哪里嘛，我都过来了，起来了，他屋里也跟我来过来了，有那户老会都表你妈嘞，爱多嘛白地呀。你别来了，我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 来了，爸爸比啥大呀？你六六都冇过，一天你下来，你下来你都话啦，都得搞得到，都搞呀。这搞那个东西？那是真的是吧？那是真的是吧？就为了那个六六片。好个吧，那个六六六来六片的啦。好个吧！俺家里啊，就六六七多嘞，表弟也有啊。俺家里也不六六七多，俺家里啊，地摊的嘛，他那样那边，你妈嘞，哪有我老为少呢？地米铺他生下来，过来没地来过嘞。可里表白了起来的，都把阿姨小伙伴哪里吧，导游工哪里嘛，我都过来了，起来了，他屋里也跟我来过来了，有那户老会都表你妈嘞，爱多嘛白地呀。过来是里啊咯，奶奶在打喇叭。来是啊咯，奶奶里头里头生气喇叭，因为那个来是啊，我也表白了。他们今天啊，都还不听你来着，我们那那老远的约他，表哥里啊偏多了，偏我话了，都没得他们啥来打嘞，没啥咯，啥子呢？他过来追来打吧，恁来路呢？他们恁来追来路呗，偏我话了，没得。都话你那三九就打开了，三九路可能三九就打四九路打开了。你呀，你那阿拉一到那了了，都来么三千就毛，没他那个家了，为他没有来他了，你看那那一辆马车，他家了没呀？三幺多的没呀？人家四五阿拉都没有，谁多路了？哪个可怜？谁的那个？他们那哪帮问你的了？公路起呀，把起平了了，公路都白了了，地下嘛没路了都。我你在嘛呗？你在嘛？阿都看阿都搞偏的啦，路线他们空啊的，也收费啊的，阿都那咖啡在零费啊的，为啥收费啊的？阿都六费啊的。那所以你的嘛呗？我这在后搞的嘛你呀？他妈我拉比六费啊的。不六费啊？不六费啊？弟弟要的六费六，哦，哪里要来？看我们那头有米的，哪里要在那地摊上？我嘛，
ဝင်းနဲ့ဝင်းထမ်းပြီးတော့သူတို့ကိုကွာဒုက္ခခံပြီးမျိုးမျိုးလုပ်ပေးနေရတာပေါ့အလောက်ကပြန်တက်လာတော့သူများနိုင်ကိုမှမနားနိုင်ဘူးသွားခဏခဏတက်တက်တယ်အခုလည်းမကြာခဏတက်တယ်အဲ့လိုမျိုးသူမဆရာကြီးတက်တက်ရောဂါရှိအဲတက်ချင်းကသူကဖြစ်တာဟိုကောင်ကြတော့မွေးကလေးရကိုမွေးရပါလို့ပြောရမှာမွေးကလေးရကိုဘာမှကိုသူကယောဂါကင်းတယ်ကင်းပြီးတော့အလိုမျိုးဖြစ်တာလမ်းလျှောက်တော့သူကဒီတန်းလေးတွေကြာပြီးတော့လမ်းလျှောက်တယ်ကြာမှာ။သူကကြတော့လမ်းလေးပါလေးအများတန်းလျှောက်တော့ဝိတ်နည်းနည်းလို့သူကတော့မလျှောက်ဘူးလေအများတန်းဒီနေရာမှာပဲ။ဒီကလေးလေးတော့ဆိုတော့သူကဆိုတော့မိခင်ပြောနေတယ်ပြောတော့ခံစားရတာပါဆရာမလေးဘာဖြစ်လို့လဲဆိုတော့ကိုယ့်ရင်စီမှာသွားလာနေတဲ့ကလေးတွေကိုမြင်တွေ့နေရတာလေ။ကိုယ့်ရင်နဲ့မှာပဲကိုယ့်ဘာကိုကြိတ်နေရတာပေါ့ဘသူကွင်းလို့ရ။သူများတော့တို့သွားသိနေတာပေါ့သူများဆောင်းတယ်လို့ပြောရင်ပြောချင်ကြပေါ့သူများဆားသွားရင်အဲအငယ်လေးကအရင်တည်တာပဲအဲကနေအဆောက်အဲလိုဆိုကိုကအကုန်ရရကျွေးရတာကိုကံမကောင်းတာသူကံမကောင်းတာအဲဒါနှစ်ဦးကံလို့ပဲကိုကတော့ကိုရင်နဲ့မှာစားဖို့နေလေးရတော့မညွန့်လေးရအရာရာဆေးဟုတ်လဲဆေးဟုတ်မှာမို့အိမ်လဲအိမ်မှာမို့လို့အကုန်လုံးလှုပ်ပြီဆိုလို့ဒီစာဝင်ရလဲခက်ခဲတာတာသမီလေးတွေကလည်းဒါအခုလိုဖြစ်နေတာဒါပေမဲ့သူတို့လည်းကလေးလေးတွေလိုပဲစောင့်ရှောက်နေတာဆိုတော့ဟိုတစ်ခါတလေကြာရင်စိတ်တက်ကြနေတာစိတ်တွေဟိုဖြစ်တာရှိတာမြင်တာပေါ့စိတ်တက်တွေကြာအောင်တော့မပေါ့ခုတ်ကလေးနဲ့ဘလိုတွေလှုပ်လို့ဘလိုကြာရမလဲဆိုတော့တစ်ခါတခါကြာရင်ကိုကိုတော့ကိုအနိုင်ကြီးငုံမိတယ်ဘာဖြစ်လို့လဲဆိုတော့သူများပေးမှုကံမှုလည်းရှိတယ်အခုလားကုန်တော့တလားတရဲမှမစင်လိုက်ရဘူးအလုပ်မစင်ရတော့ခုလားကုန်ပြီဆိုရင်သမီးပေးဖို့လည်းအများကြီးရှိတယ်ဟိုကိုဗစ်တွေဖြစ်တော့ငါကျွေးတွေပြင်ထားတာရှိတယ်ကျွေးစားငါးသိန်းလောက်တင်းထားတာ၁၀သိန်းလောက်ကျေသွားပြီ၅သိန်းလောက်ကအတိုးနဲ့ရှိတယ်အခုအဲ့ဒါလောလောဆယ်ညီမမဘလို့မှမဖြစ်ရှင်းနိုင်ဘူးအဲ့ဒါကြောင့်မဖုံးဆက်ပြီးတော့အဲကျွေးသမားလေးတွေကမကြီးပြန်လာရင်ဖြစ်ရှင်းနိုင်အောင်လုပ်ပေးပါမယ်လို့ကိုယ်ပြောထားတာပေါ့ခုဒီနေ့လာကုန်ပြီဆိုသူတို့လည်းလိုချင်ကြတယ်လေလိုချင်တော့ကို့မှာယောက်ျားကလည်းအလုံးမလို့အောင်လေခုမှမကြီးယောက်ျားနဲ့ license တာဆိုမင်းတို့လည်းယောက်ျားနဲ့ license တာဆိုတော့တော့ရပဲရှိသေးတယ်မစင်းနိုင်ဘူးဒီကလေးကိုဒီကလေးနဲ့ဆင်းပြီးသွားလို့လည်းမရဘူးလေအဖိုင်းကြတော့လည်းတိုင်ငံအလုပ်ပြုတ်လို့အဆင်မပြေဘူးလေသူလည်းသူ့အကြောင်းရသူရှိတယ်လေကိုနဲ့အတူနေတာမဟုတ်ဘူးလေကိုနဲ့အတူနေတာဆိုတော့ဒီလိုပြက်လို့ကိုလည်းရုံးကန်ရတာဆိုတော့တော်သေးတယ်လေသူလည်းသူ့အကြောင်းရသူရှိတယ်အဖိုးကလည်းပြောပြရပါဦးဒါဒီမီးလေးမြောင်ကအလုပ်ကိုဖြစ်တော့ဘယ်လိုလဲခံစားရလဲဟုတ်တယ်အမမီးလေးယောက်ရှိတယ်ဒီကနှစ်ယောက်ဟိုဘက်မှာသမီးအငယ်ဆုံးမှာမွေတာတယောက်ตาไอ้ตู้อยากจ่ายอ้าวอ่ะเตี่ยวฉีดิไอ้ตาเล่เนี่ยแหละไอ้อังเกเล่ดิไอ้ตู้โตๆเนี่ยเกเรโหอ่ะอะไรเล่เนี่ยตันๆซ้นๆเล่เนี่ยสรตอเตียดามาหูปี้ไล่ทีปี้ไล่เนี่ยอะกูอ่ะทีแม้ดีคลิปเล่จ้ะโหอ่ะตันๆซ้นๆดีอ่ะตันๆซ้นๆไม่หุบတော့กูอ่ะတော့เบ้ก้าวมั้ยใส่แค่တော့เบ้ก้าวมั้ยโหก็จี้เนี่ยล่ะบ่อ่ะทัวจ้ะรอบดุเน่เนี่ยเตี่ยวแค่เบ้เนี่ยล่ะกูกูเตี่ยวแค่เนี่ยเตี่ยวแค่เนี่ยตะมี้เล่เนี่ยไอ้หนองจ๋าว่าตาเล่เนี่ยไอ้หนองจ๋าซ้อไปလုံးလေလုံးနေရပါတော့เนาะအဲ့လောက်ကတော့ဒီဘက်လုံးနိုင်တဲ့အလေးကြတော့လဲစင်းနိုင်ကျမကြီးကောင်းတဲ့လေးကြဆင်းပေါ့ကျမကြီးမကောင်းတဲ့လေးကြတော့လဲမဆင်းရဘူးကွာအဲ့လိုရှိရပါတော့ဒါအခုဒီညမှာမေးဖြေလုံးနေရတယ်မှာသူမရှိတာယောက်ျားကြီးတယောက်ထိုင်မနေမြေအမြဲတမ်းကြာဟိုတနေ့ကလည်းငိုတာမှဆေးရုံမှာသမီးတက်တော့ဆိုသေးတယ်သူကဘယ်လိုလဲဆိုတော့သူ့ကိုလည်းသမီးကကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့သမီးတို့တာမီဒီလိုအခြေအနေမျိုးဘယ်ယောက်ျားမျိုးပဲဖြစ်ဖြစ်ထားခဲ့မဲ့ယောက်ျားကတော့ရှိကြမှာပဲအမေနဲ့သူကဖခင်တယောက်ပြီးသားပါတယ်သူသားသမီးလေးတွေသူတန်ရုံနေရှိတယ်သွားတော့ခရီးသွားလဲသူခဏပဲဘယ်လိုပဲသွားသွားတညနှစ်ညမအိမ်ဘူးအခုလည်းဆေးရုံမှာသူခဏခဏဖုံးဆက်တယ်ဆေးရုံမှာဖုံးဆက်တာတော့မနေတော့မှသမီးအလုပ်ပွားပြုပြီးတော့တဲ့ပြောပြီးတော့တဲ့ဆေးရုံဆေးလို့မရသေးဘူးလားတဲ့မရသေးဘူးလို့ဒီနေ့ဖျားလို့အခုအဲ့အနာကိုင်းနဲ့တင်တယ်ညီမဝင်တယ်၄ရက်ရှိသွားပြီကိုကိုယ်တိုင်ဝင်ကြပြီကိုကိုယ်တိုင်သူတို့လောက်တာအောင်ကြည့်တာတော့ကိုအိမ်ရလို့ရှိရင်လေအဆင်ပြေအောင်လို့ကိုကအနာလုံးလုံးကြက်အောင်တော့စောင့်နေလို့မဖြစ်ဘူးဗျာမဖြစ်လို့လေခုနကမနောင်ကြောင်းရှိသေးတယ်လေအိမ်ကြီးလည်းဘာမှမလုပ်ရသေးဘူးလေးဆိုဒီအရာလဲမဲ့အိမ်ရှိတစ်ချက်လေးစောင့်လိုက်တာဒီအိမ်စောင့်ထားတာတော့၃နှစ်ရှိသွားတယ်ဒီနှစ်ကဘလို့မိုးတော့မှဘလို့ပြန်လုပ်လို့လုပ်ရမယ်တော့မသိတော့ဘူးကိုမအိုက်ကလေးကိုဟိုပြေးတီပြေးပြေးရတာကုံတော့နဲ့အခုနောက်ပိုင်းကအလုံးမလုံးရတာနဲ့ကိုမအရင်ကစိတ်ကိုနှင်းပြနေတာပဲတခါတော့လေးကြရလေခလေးတွေစီနေလို့ကကိုကိုကိုလေးကိုကိုကိုလာမှလည်းတတ်တဲ့တည်းနဲ့စိတ်ဆက်တာရှိတယ်ခလေးလေးတွေအော်ဒီနှစ်လောက်တော့ပြန်ပြီးတော်တော်ပြန်ရောက်လို့ဖြစ်သွားတော်တော်မိုးကျက်သွားတယ်ရင်ထဲမှာမနေနိုင်အောင်မိုးကျက်အဲ့
เงี้ยเลยอ่ะแล้วหนูคิดว่าเนาะถ้าว่าปูพี่ขันโอ้ซ้อว่าล่ะบ่ตรุบ่มาไม่ผิดโหลจริงโหที่ 20% ไอ้จ้าတော့แหละอ้าหน่าเลยตะเน้ซอยญาติมาทุเรซะเลยลงอ่ะไม่ใช่หรอกตัวอะไรมาอย่าอยู่หาตัวเลยอยู่หาตัวไปแก่ล่ะไปแก่တော့ซื้อเวพาเวเนี่ยจ้ะတော့กูซื้อไม่เจอတော့เออนะฮะหลูมีเนี่ยอ้าเนี่ยญาติมาโหเสียตายมาตั้วเวพาบ่แล้วเปล่าพี่แล้วตัวเวซาแก่อ่ะบาเลยตะเน้มาอีอ่ะไดแกช่าไปเลยมาอีญาติมาတော့ซื้อโหลเปียญาติมาญุเลยตัวกูไม่หมอกเลยเนี่ยไอ้ญาติมาเลิกตัวเลยอลุแกเนี่ยโซดา ลุยมาลุยได้ปกติไม่ขึ้นเลยญาติมาบอกว่าไม่อยากอยากตุ้มอ่ะหลุมโหลลุยอย่าล่ะลูกเออกูเลยตะกะเลยจะตู่อ้าหน่าเลยเดี๋ยวมามีก่อนเนาะอกูอ่ะดามีมาเว้ดีจ๋าละไอ้น้องจ๋ารอบลูนี้นี่แหละอะนี่เปล่าเปล่ามาเลยซาติอ่ะเอาเนี่ยเว้ยล่ะโหดีมาจ๋าดีอ่ะดีอ่ะหมูแล้วเปล่าดีกันติดดีกันตะเน่นน่ะน่ะล่ะจ๋ามาดีโหยောက်ล่ะกันดีกันอลุลงครับอมีรู้ว่าตัวอ่ะตะเน่นน่ะน่ะล่ะดียောက်ล่ะแกอ่ะเลย หนูย้ายไปแล้วค่ะย้ายไปตะนิดจ่อมาอ๋อใช่มั้ยไอ้น้องจ้าก็16นิดจ่อเลยก็ใช่เดี๋ยวนี้จ้าจ้าเนาะหนูตาญาติมาเนี่ยตะนิดไงอ๋อโอเคโอเคปีตาเนี่ยโหดีเลยเมียคลีนี่โหลเป็นนี่ป้องยาสว่าพี่ๆช่องๆเนี่ยแหละซื้อแท้มาบะลุไม่ทันซ้ายออกปอนเนาะดีเลยเมียอยากเอาซื้อนี่มาเลยปอนเนาะอะเจนเราก็คันซ้าอ่ะบาเลยตัวเดียวแท้สิเนี่ยตัวก็ก็คลีเดียวแท้เว้ยดีหน้ามาญูบูล่ะเลยนอกบ้านจ้าก็ตะนิดก็เลยนิ
လေအငယ်လေးက16နှစ်16နှစ်နော်16နှစ်အဲ့ဒါသူလည်းအဲ့လိုမျိုးစကားမပြောတတ်ဘူးသူကမပြောတတ်ဘူးမပြောတတ်မှန်းတော့သူ့တဲ့တာတဲ့ဟောအကုန်သိတယ်ခက်ခဲတာပါဗျာမခက်ခဲမနဲ့ကမိုးထတာလေးကုတ်ကန်တရားပါလာခဲ့တော့ကိုပြူးပြူးကတော့မှာပဲလေဘောလုံးမြန်မြန်ဖုံးကြီးကနှစ်ယောက်ဆိုလို့တယောက်ကိုသူ့ကိုပေးခဲ့ပေါ့ခေါ်ရတဲ့ကလေးလို့သူ့ကိုပေးခဲ့ပေါ့အငယ်လေးကအငယ်နဲ့ပါတယ်လို့ကိုနဲ့တလောက်ထောက်ပဲ20သိန်းပေးမယ်ဒါနဲ့နည်းနည်းပါတနမန်ပြေသွားရင်တော့လာပြန်ခေါ်တော့ဒီမျိုးမပေးခဲ့နိုင်လို့တော့တော့မလိုအောင်ဖားရင်တောင်းတာပဲလေးမြဲတယ်မပေးနိုင်ပါဘူးဆရာမအကိုဝင်ရတယ်မို့ရတာမပေးနိုင်လို့လည်းအခုတင်နေပြီဆိုတော့ခါရတယ်သူများလို့လူမျိုးတို့ကြားလာနေသူများပေးမယ်မပေးလမ်းမတော့ပြေခိုင်းကိုမအဖေရမရှိဘူးလေငငယ်လေးတည်းအဖေကကိုရတရားကိုသားသမီးတွေလည်းအလုပ်မသိချင်ပါဘူးမမအမေအမေရောအမေကမော်လမြိုင်မှာရှိပါတယ်အလုပ်သွားနေရတာသူကသူတို့လည်းလက်ပန်းရတယ်လေအရင်ကသူတို့ဒီမှာအရင်လောက်တာသူတို့ခေါ်လို့လာပြီသူတို့ကဒီကတိတ်အဆင်မပြေဘူးဆိုပြီးတော့မော်လမြန်သာသာလှုပ်လှုပ်ကြအခုနေတဲ့နေရာကိုတွားလာလားဆက်နေရက်ကိုရင်းမှလမ်းတယ်ဒါကြတော့စီပင်မြခင်းလို့ခေါ်ပါတယ်ဒီမှာတို့နေရာတော့စီပင်မြခင်းမှာဆရာမတို့ကျေးဇူးလက်တင်ပါတယ်အခုလို့မေးတာထေးတာလို့ခုလာတဲ့ညီမအခက်ခဲအခုညာတဲ့လူတွေကအကုန်လုံးကျေးဇူးတင်ပါတယ်လို့ဘဝတူရှင်လည်းဘယ်လိုလေးပြောရှင်လဲပေါ့နော်ကလေးလေးတွေတို့ကဘဝတူတူတန်းသားလို့ရှိရင်လည်းနောက်မွားနောက်မှဒီလိုမျိုးဘလို့မှမဖြစ်ရပါတည်းနဲ့လို့သူရှိရင်လည်းကိုဘဝနဲ့တော့ကြည်ပါသေးလို့သမီးစုပေါင်းပါ